ပထမဆုံးဟောလိဝုဒ်မှာသရုပ်ဆောင်ခဲ့တဲ့မြန်မာရုပ်ရှင်မင်းသမီးကြီးနာမည်ကျော်မင်းသားဂရီဂရီပက်နဲ့အတူသရုပ်ဆောင်ခဲ့တဲ့မင်းသမီးရဲဘော်၃ကြိမ်ဝင်ဘိုးဆက်ကြာရဲ့ဇနီးမဟာဆန်နဲ့လှကြော့ရှင်တဲ့ခန္ဓာကိုယ်ကြည်လင်တဲ့မျက်နှာစွဲဆောင်လုံလောက်တဲ့မျက်ဝန်းဝင်းမွတ်တဲ့အသားရည်တည်ကြည်တဲ့စကားသံစတဲ့မိမကောင်းတို့ရဲ့ကြံ့အင်နဲ့ပြည့်စုံတဲ့မြမပထမဆုံးဟောလိဝုဒ်မင်းသမီးကြီးကတော့ဒေါ်ဝင်းမင်းတန်းပဲဖြစ်ပါတယ်ဟုတ်ကဲ့ဒေါ်ဝင်းမင်းတန်းအကြောင်းကိုကျွန်တော်တို့ real life real story ကနေပြီးတော့တင်ဆက်ပေးမှာဖြစ်ပါတယ်နားဆင်ပေးပါဗျာဒေါ်ဝင်းမင်းတန်းဟာဖခင်ပြည်သူကတော့ Australia လူမျိုးပို့ဆောင်ရေးမန်နေဂျာဖြစ်ပြီးမိခင်ကဗမာလူမျိုးပါဒါကြောင့်သူမဟာဘိုကာပြားဖြစ်ပါတယ်သူမရဲ့အင်္ဂလိပ်စာအရေးအပြောစွန့်ရည်ဟာအလွန်ကောင်းလှပါတယ်သူမကိုဗကောမြို့မှာမွေးဖွားခဲ့ပြီးရန်ကုန်မှာကြီးပြင်းခဲ့ပါတယ်။ဒုတိယကမ္ဘာစစ်ဖြစ်ချိန်ဂျပန်နဲ့မြန်မာနိုင်ငံကိုသိမ်းပိုက်ချိန်မှာသူမတို့မိသားစုဟာအိန္ဒိယကိုပြောင်းရွှေ့ခဲ့ပါတယ်။သူမအသက်14နှစ်မတိုင်ခင်အိန္ဒိယသီလရှင်ကျောင်းမှာပညာသင်ယူပါတယ်။1951မှာသူမကိုဖခင်ကလန်ဒန်ကိုပို့စီပြီး Mori Rambat Dance School မှာအကပညာသင်ကြားစေခဲ့ပါတယ်။သူမဟာဝါဒနာမပါနာကြောင့်တစ်နှစ်အကြာကျောင်းကနှုတ်ထွက်ခဲ့ပါလေ။သူမရဲ့ခင်ပွန်းဟာရဲဘော်၃ကြိမ်ဝင်ဘိုးဆက်ကြာသခင်အောင်သန်းဖြစ်ပြီးဇန်နဝါရီ9ရက်နေ့1954မှာလက်ထပ်ခဲ့ပါလေ။အာကာဆက်ကြာဆိုတဲ့သားတူထွန်းကားခဲ့ပါလေ။ဘိုးဆက်ကြာဟာအရင်ကအိမ်တော်ရှိပြီးတော့သားနဲ့သမီးရှိတယ်လို့လည်းကြားမှုပါလေ။သိတော့မသိကြပါဘူး။သူမရုပ်ရှင်ရိုက်ကူးဖို့အကြောင်းဖန်လာတာကတော့စမ်းကြယ်လာပါတယ်အမေရိကန်နာမည်ကျော်ဒါရိုက်တာရောဘတ်ပါရစ်ရဲ့တငယ်ချင်းဖြစ်သူဟာဝင်းမင်းသားရဲ့ဖခင်နဲ့လည်းတငယ်ချင်းဖြစ်ပါတယ်မြန်မာနိုင်ငံကိုလာရောက်ချိန်မှာသူမရဲ့အိမ်ကိုအလဲလာခြင်းစက်တီပြေဟွာလာတဲ့မြန်မာမျိုးသမီးဒေါ်ဝင်းမင်းသားရဲ့ပုံတွေကိုတွေ့ရှိပြီးတော့ဖခင်ဖြစ်သူထံခွင့်တောင်းခဲ့ပါတယ်တငယ်ချင်းဖြစ်သူရောဘတ်ထံကိုလည်းချက်ချင်းပို့ပါတယ်ရောဘတ်ကချက်ချင်းပဲသဘောတူပြီးကောင်းသောမင်းသမီးနေရာကိုရှောက်လာမလို့လူတွေ့မလို့ပဲချက်ချင်းရောက်သွားပါတယ်။ရောဘတ်ကအင်္ဂလိပ်အာရှစစ်ကားအကြောင်းရိုက်ကူဖို့အာရှသူမင်းသမီးတွေကိုရှောက်လာတင်ရွေးချယ်နေချိန်မှာအာရှနိုင်ငံအသီးသီးကမင်းသမီးပေါင်း200ခန့်ရှောက်လာတင်ရွေးချယ်နေချိန်မှာအခုလိုအားလုံးကိုကြော်ဖြတ်ပြီးတော့ဒေါ်ဝင်းမင်းသားဟာကောင်းသောမင်းသမီးကြီးတန်းဖြစ်သွားပါတယ်။အဲ့ဒီတည်းမှာဦးနေဝင်းရဲ့ဇနီးချော်ဖြစ်ခဲ့တဲ့ရတနာနာမည်လဲရှောက်လာတဲ့ရွေးချယ်ခံရခြင်းဖြစ်ပြီးရိုက်ကူးမဲ့နေရာကိုသိရချိန်မှာတော့ဆက်လက်မကြိုးစားခဲ့ဘူးလို့သိရပါတယ်။ The Power Plane ခဲရောင်လွင်ပြင်စကားကိုသီးရင်လင်ကနိုင်ငံမှာရှိတဲ့ရွာလငယ်လေးတွေမှာရိုက်ကူးခဲ့တာဖြစ်ပါလေ။ The Power Plane ခဲရောင်လွင်ပြင်ရုပ်ရှင်စကားကို1954မှာ Rand Organization Company ကဒုတိယကမ္ဘာစစ်ကိုအခြေခံပြီးအာရှဒေသများစစ်မှတ်ဖြစ်ပွားခြင်းကိုစက်အိမ်တည်ထားတာဖြစ်ပါလေ။အဲ့ဒီကောင်အဲ့ဒီခေတ်ကအမေရိကန်ကမ္ဘာကျော်ဟောလိဝုဒ်သရုပ်ဆောင်တူဖြစ်တဲ့မင်းသားဂရီဂရီပက်နဲ့တွဲဖက်ရိုက်ကူးဖို့စီစဉ်ခဲ့ပါတယ်။အဲ့ဒီခေတ်ခါကဒီမင်းသားနဲ့နန်းတဲ့အခန်းရိုက်ကူးလို့တဲ့မင်းသမီးဟာမင်းသားကိုအခကျင်းငွေပေးရတယ်လို့ကောလာဟာလာထွက်တဲ့အထိနာမည်ကြီးပါတယ်။ဝင်းမင်းသားကတော့နန်းကျင်နေတဲ့မင်းသားကိုအနမ်းမခံလို့ဒါကြောင့်ရိုက်ကူးနေချိန်မှာပဲကျက်သွန်ဖြူအစိမ့်လိုက်ဝါစားပြီးအနမ်းခန်းကိုရှောင်ရှားခဲ့တယ်လို့ဆိုပါတယ်။ဒီကမူရင်းမူထူမှာမင်းသမီးစိတ်ဟာရေချိုခန်းအနမ်းခန်းများအဝယ်အစားမလုံးတလုံးခံများပါပါတယ်ဒီအရာတွေကိုပြန်လဲပြင်ဆင်ဖြတ်တောက်ပြရပြီးတော့ခက်ခရရရိုက်ကူးခဲ့ရတဲ့မင်းသမီးလည်းဖြစ်ပါတယ်မြမအိမ်တွင်မြမယဉ်ကျေးမှုနဲ့မညီဘူးဆိုပြီးခေါင်းမာမာပြပြတသားညှင်းဆန်ခဲ့ပါတယ်နောက်ပိုင်းအဲ့ဒီစကားကိုကြော်ညာဖို့အတွက်ရေကူးဆုံနဲ့ရိုက်ပေးပါလို့ကော်မတီဘက်ကအင်မတန်တောင်းဆိုတဲ့အခါအနောက်တိုင်းရေကူးဆုံစားမြမတလိထမင်းရေရှားပက်ပြီးမြမစတုံးနဲ့သာရန်ကုန်မှာရိုက်ပေးခဲ့ပါတယ်ရိုက်ကူးရေးအလက်ချင်းမှာမြန်မာနိုင်ငံကိုခိတ္တပြန်လာဖို့စူးစမ်းခဲ့ပါတယ်အင်တာဗျူးတစ်ခုမှာသူမကိုအခုလိုမင်းသမီးဆက်လုပ်ဖြစ်မလားလို့မေးမြန်းခဲ့ရာကျွန်မရုပ်ရှင်မင်းသမီးဆက်မလုပ်ပါဘူးအမေရိကန်ရုပ်ရှင်ပညာသင်တွေဘဝဟာတဘာဝတင်မကြတဲ့ပြင်ဟန်ဆောင်မှုများလွန်ပါတယ်နောက်ပြီးသူတို့ဟာဟောလိဝုဒ်အိတ်ထရအတွင်ပြင်ဆိုတဲ့မလုံးပေးမှုတွေကိုရောင်းကုန်အနေနဲ့ဗန်းပြစေခြင်းလို့တော့ကျွန်မတို့လိုမြန်မာအမျိုးသမီးတွေနဲ့နည်းနည်းမှမကိုက်ပါဘူးလို့မှတ်ချက်ပြုဖြစ်ခဲ့ပါတယ်တီဟိုကအင်္ဂလိပ်သတင်းစာတစ်စောင်ကလည်းသူမအလှကိုရေကူးဝတ်စာနဲ့ရိုက်ကူးဖို့တောင်းဆိုခဲ့ရာဒါဟာမြမထုံးစံမဟုတ်ဘူးအလွန်ဝမ်းနေပါတယ်နောင်လဲဘယ်အခါမှရေကူးဝတ်စုံနဲ့ဓာတ်ပုံရိုက်ဖို့စိတ်ကူးမရှိပါဘူးလို့အင်္ဂလိပ်လိုဖြစ်ပါတယ်ဒီပေါ်ပယ်ပလေးစကားဟာ1955 British Award Paper မှာ Best British Actor Best British Friend Best British Screenplay
Beauty Friend စတဲ့ nominate 4ခုထိဝင်ခဲ့တဲ့ဇာတ်ကားကောင်းတစ်ခုဖြစ်ပြီး Box Office မှာလူကြိုက်အများဆုံးဇာတ်ကားဖြစ်ခဲ့ပါတယ်။မင်းသမီးကြီးဟာအမှုပညာမျိုးမှာဆင်းသက်လာသူမဟုတ်တဲ့ပြင်ဝါသနာလည်းမပါဘဲတော့ရုပ်ရှင်လည်းတစ်ခါမှရိုက်ကူးဘူးသူမဟုတ်ပါဘူး။ဖခင်ရဲ့တိုက်တွန်းမှုကြောင့်သာလက်ခံခဲ့တာပါ။ဒါပေမဲ့သူမရဲ့အမူအရာစကားပြောတယောက်ဆောင်မှုတော့ဟာတကယ့်တပိုင်းရဲ့မင်းသမီးကြီးတူနဲ့မချအလုံးကိုပိုင်နိုင်စွာတယုတ်ဆောင်နိုင်ခဲ့တာကြောင့်တာမန်ရုပ်ရှင်ချစ်ပရိသတ်တွေကမကရုပ်ရှင်လောကကလူတွေရဲ့ချစ်ကျူးဂုဏ်မှုတစ်ခန်းနဲ့ရရှိခဲ့ပါတယ်။သူမဟာအရိကာရိုက်ကူးမှုပြီးကြတဲ့ကရုပ်ရှင်ရိုက်ကူးမှုလုံးဝဆက်မလုပ်တော့ဘဲမိသားစုကိုအချိန်ပေးခဲ့ပါတယ်။စက်တင်ဘာ6ရက်နေ့1969မှာတော့ဘိုးဆက်ကြာဟာနှလုံးရောဂါနဲ့ကွယ်လွန်ခဲ့ပြီးချိန်မှာသူမဟာသားဖြစ်သူနဲ့တူဩစတြေးလျနိုင်ငံကိုပြီးတိုင်ထွက်ခွာသွားပါတယ်။ထွက်ကွာသွားချိန်မှာသူမအသက်32နှစ်သာရှိပါသေးတယ်။မင်းသမီးကြီးဟာခုချိန်ထိသက်ရှိထင်ရှားစွာရှိနေပါသေးတယ်။2023လာမယ့်နှစ်နှစ်မှာတော့သူမအသက်60ပြည့်မှာဖြစ်ပြီးသာသနာအရေးမှာပဲဘဝအေဂျင်စွာဖြတ်တန်းသွားမယ်ဆိုပါတယ်။ငွေရစဉ်ကလေးကသူမအလွန်တန်ဖိုးထားတဲ့မြမဒလိများမြမအမျိုးသမီးကုံကိုစောင့်ထင်းလျက်ရှိပါတယ်။မင်းသမီးကြီးဝင်းမင်းတန်ဟာဓာတ်ပုံတွေဆက်လက်ရိုက်ကူးခြင်းမရှိတော့တဲ့အတွက်သူမရဲ့အသက်အရွယ်ကြီးတဲ့ပုံတပုံသာတွေ့ရှိဖို့ပြီးပြန်လဲရှာဖွေနိုင်ခြင်းတော့မရှိခဲ့ပါဘူး။ဟုတ်ကဲ့ဒါကတော့မင်းသမီးကြီးဝင်းမင်းတန်အကြောင်းတင်ဆက်ပေးတာပါ။နားဆင်ပေးတဲ့အတွက်ကျေးဇူးပါဗျာ။